ဥရတုကိုရုံးထုတ်စစ်ဆေးပေးဖို့အင်းစိန်ထောင်ရှိစန္ဒပြရမှာရဲတပ်ဖွဲ့ဝင်တွေကိုထိုးနှက်ခဲ့တဲ့မြို့သားရဲသမားဆိုသူကိုဒါဇဝဲကျင့်ထုံးဥရရအမခံပေးထားတယ်လို့အင်းစိန်မြို့နယ်ရဲစခန်းကစခန်းမှုတွေ့ရမှုတင်လက်ကပြောပါတယ်။ ဇန်နဝါရီလ16ရက်နေ့ကအင်းစိန်ထောင်ရှိစန္ဒပြရမှာရဲတပ်ဖွဲ့ဝင်တွေထိုးချိတ်ခံရပြီးစန္ဒပြမြို့သားတအူးကိုရဲကဖမ်းဆီးခဲ့တာဖြစ်ပါတယ်။အဲ့ဒီနေ့စန္ဒပြပွဲကဦးဆောင်တန်ကတော့နှစ်ပါးနဲ့လူနှစ်ဦးကိုဝေတရားနောက်ဆက်မှုငြိမ်းစုစီပုံမှန်တွေနဲ့တရားစွဲဖို့ရဲက ဥပိရာသူကိုရုံးထုတ်စစ်ဆေးပေးဖို့မြို့ချင်းမြန်မာရဟန်းတို့များတက်မကမှဥပညာဝင်တအူးဆောင်တဲ့မြို့သားရဲသမား90ခန့်ဟာအင်းစိန်ထောင်ရှိမှာစန္ဒပြခဲ့ကြပြီးရဲတပ်ဖွဲ့ကတွားရောက်တားဆီးစဉ်ရဲတပ်ဖွဲ့ဝင်တွေကိုမြို့သားရဲသမားတွေကစတင်တိုက်ခိုက်ပြီးနောက်ရုံးရင်ဆန်ခန့်ဖြစ်ပွားခဲ့တာဖြစ်ပါတယ်။ဥပိရာသူကိုရုံးထုတ်စစ်ဆေးပေးဖို့တန်ကတော့20ကျော်ကစိုင်းမုတ်တွေကင်ဆောင်တော
Samire, Uwen Trego, Sanwaila, Sachoyani Mabe, Amagan, Pilabi, Sanapia, where Usandu, Damu, Uro, Sanwaila, Sakuniyaniga, Amagan, Pilabare. Tansi Kayare, Uwen Trigaro, Jedapuega, Sierra Rigo, Cotilla, Pumure, Gawe, Sashauda, Pidelu, Yoga, Madan Kuma, Pijatavare, Sanapia, Weniga, Uwen Trigo, Pansi Tare, Ganago, Nudaima, Yazu, Pile Jalo, Gao, Cato, Mount Trakayadlu, Pansi Makayajinga. Uwen Tui Tama, Yen and Twenty, Triabari. In the Tongji, Sanabia, where Pukwen Kayamune Badalu, Mabada Usan, Sierra, Pikere, Upa Mokaga, Kulu, Maymare. Brahmin is a better with a panada of Pane for that. That democracy, Mogan, Anagian, Padu, Dian, the Elua, Huniara, Dodimare, Pane, Amare, a Java Bido, Pavidaria, the middle of democracy. Sanabia Wema, Jedapuega, Jampa, Pio Quinga, Pansi, Nisa Delu, Yuda the Masu, Duri, Piodalube, Jedapuega, Yuda the Maria, Takai Mujau, Jedapuin, Tonka, Tigai, Daya, Yashi, Elu, Piosuva, Kenya.